ဂျပန်နဲ့ပွဲမှာတွင်းကိုတကိုရရှိဖို့မျှော်လင့်နေတဲ့မြန်မာသင်းရဲ့နီးပြချုပ်မိုက်ကယ်ရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ဒီနေ့ညနေပိုင်းမှာ2026ကမ္ဘာ့ဖလားဒုတိယဆင့်ခြေစဉ်ပွဲအုပ်စုပွဲစဉ်တစ်ပွဲအဖြစ်မြန်မာသင်းနဲ့ဂျပန်သင်းတို့ရှင်ပြိုင်ကစားမဲ့ပွဲစဉ်မှာမြန်မာသင်းအနေနဲ့ဂျပန်သင်းစီကနေတွင်းကိုတကိုရရှိဖို့မျှော်လင့်ထားတယ်လို့မြန်မာသင်းရဲ့နီးပြချုပ်မိုက်ကယ်ကပြောကြားခဲ့ပါတယ်။မြန်မာသင်းရဲ့နီးပြချုပ်မိုက်ကယ်ကမကြာမီနာရီပိုင်းတွင်ဂျပန်သင်းနဲ့ရှင်ပြိုင်ကစားသွားရမယ့်ပွဲစဉ်ကိုကင်တွယ်ခွင့်ရဲချော်သွားမှာဖြစ်ပေမဲ့ဂျပန်သင်းဟာပြီးခဲ့တဲ့အာရှဖလားပြိုင်ပွဲမှာဘုံဆွဲခဲ့ပေမဲ့အာရှရဲ့ထိပ်သီးအသင်းတစ်သင်းဖြင့်ဆက်လက်ယက်တီနေစေဖြစ်ပေမဲ့ဒီလိုအသင်းကြီးစီကနေမြန်မာသင်းအနေနဲ့တွင်ကိုတကိုရရှိအောင်မျှော်လင့်မိတယ်လို့ပြောကြားခဲ့ပါတယ်။ကျွန်တော်တို့ကစားသမားတွေရဲ့လက်ရှိအနေအထားကိုအရင်ပွဲကထက်ပိုပြီးအားရတယ်။ကျွန်တော်တွေစီးရီးယားအသင်းကိုအိမ်ကွေးမှာကစားတော့ကပုံစံကောင်းနေပြသနိုင်ခဲ့တယ်။အဲ့လိုပုံစံမျိုးကိုဂျပန်နဲ့ပွဲမှာလည်းထပ်မံရရှိဖို့မျှော်လင့်ထားပါတယ်။မြောက်ကိုရီးယားနဲ့စီးရီးယားအသင်းတွေကိုအိမ်ကွေးမှာလက်ခံရှင်ပြိုင်ကစားတော့ကတွင်ကိုတကိုစီရရှိခဲ့ပါတယ်။ဂျပန်သင်းရဲ့နောက်တန်းကစားသမားတွေကဥရောပလိမှကစားနေတဲ့ကစားသမားတွေဖြစ်တာကြောင့်မြန်မာသင်းရဲ့ကစားသမားတွေအနေနဲ့သွင်းကိုရရှိဖို့ခက်ခဲလိုက်ပါမယ်။ဒါပေမဲ့ကျွန်တော်ကစားသမားတွေအနေနဲ့ဂျပန်နဲ့အပွဲစဉ်မှာသွင်းကိုတကိုရရှိဖို့ယုံကြည်ထားတယ်လို့မြန်မာသင်းရဲ့နီးပြချုပ်မိုက်ကယ်ကပြောကြားခဲ့ပါတယ်။ဇွန်လ9ရက်နေ့ရန်ကုန်မြို့တူဝနာကွင်းမှာပြုလုပ်ခဲ့တဲ့2026ကမ္ဘာ့ဖလားဒုတိယဆင့်ခြေစဉ်ပွဲချုပ်သတင်းစာရှင်းလင်းပွဲမှာတော့မြန်မာသင်းရဲ့အသင်းကောင်းဆောင်ဖြစ်တဲ့မောင်မောင်လွင်ကမြန်မာပွဲစဉ်တို့ကကျွန်တော်တို့တွေအားလုံးစိတ်လို့ရှာနေပြီးအကောင်းဆုံးကြိုးစားပြင်ဆင်ထားပါတယ်ပထမချုပ်ကပွဲစဉ်ကိုပြန်လည်သုံးသပ်ပြီးအကောင်းဆုံးပြင်ဆင်မှုတွေကိုလှုပ်ဆောင်ထားပါတယ်ဒါကြောင့်လဲကျွန်တော်တို့ကစားသမားတွေအနေနဲ့အခုလာမယ့်ပွဲစဉ်မှာအကောင်းဆုံးခြေစွမ်းပြသပြီးရလဒ်ကောင်တစ်ခုထွက်ပေါ်လာနိုင်ဖို့မျှော်လင့်ထားပါတယ်ဂျပန်သင်းနဲ့ရှင်ပြိုင်ကစားမယ့်ပွဲစဉ်မှာနီးပြချုပ်ကပွဲပဲပြစ်ဒဏ်ကြောင့်မပါဝင်နိုင်ခဲ့ပေမဲ့နီးပြဖွဲ့ရဲ့ညွှန်ကြားမှုတွေကိုလိုက်နာပြီးအကောင်းဆုံးကစားသွားမှာပါလို့မမောင်လင်ကသတင်းစာရှင်းလင်းပွဲမှာမီဒီယာတွေရဲ့မေးမြန်းမှုကိုပြန်လည်ဖြေကြားခဲ့ပါတယ်။မကြမီနိုင်ပိုင်းတွင်ရှင်ပြိုင်ကစားသွားရတော့မယ့်ကမ္ဘာ့ဖလားခြေစစ်ပွဲစဉ်ဟာခြေစစ်ပွဲကနေထွက်ခွာသွားရပြီဖြစ်တဲ့မြန်မာသင်းနဲ့တတိယဆင့်ခြေစစ်ပွဲကိုတက်လန်းနိုင်ခဲ့ပြီဖြစ်တဲ့ဂျပန်သင်းတို့ရဲ့တွဲဆုံမှုဖြစ်တာကြောင့်နှစ်သင်းစလုံးတို့အရေးမပါတော့တဲ့ပွဲစဉ်တစ်ပွဲလို့သတ်မှတ်သွားရမှာဖြစ်ပါတယ်။ဒါပေမဲ့ဂျပန်သင်းဟာအသင်းကြီးဖြစ်စေအသင်းငယ်ဖြစ်စေသူတို့ရင်ဆိုင်ရတဲ့ပြိုင်ပတ်တိုင်းကိုအကောင်းဆုံးလူစင်းနဲ့ရှင်ပြိုင်ကစားတက်လေးရှိတာကြောင့်မြန်မာသင်းအနေနဲ့အိမ်ကွင်းပရိသတ်တွေရှေ့မှာ၃ဂိုးနဲ့အထက်ဂိုးပြတ်ရှုံးပွဲတစ်ပွဲကိုမကြုံတွေ့ရအောင်တည်တည်ချာချာကစားဖို့လိုအပ်နေလဲရှိပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ဂျပန်နဲ့ပွဲမှာတွင်းကိုတကိုရရှိဖို့မျှော်လင့်နေတဲ့မြန်မာသင်းရဲ့နီးပြချုပ်မိုက်ကယ်ရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အားလုံးကိုကျေးဇူးတင်ပါတယ်။